အားလုံးမင်္ဂလာပါခင်ဗျာစောက်လီမြတ်ရဲ့အသံ channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စိုင်းဆရာအီကေမင်းရဲ့ကြောက်မဲ့ဖွေးအောင်ဘရောလောကဆက်လန်ခေါ်တဲ့ပုဂ္ဂိုလ်ရွေးချယ်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဆက်လန်လေးရဲ့နာမည်ကတော့အလောင်းအစားဝါသနာဟုတ်ကဲ့ပါကျွန်တော်ရဲ့အစီအစဉ်လေးကိုမတင်ဆက်ခင်မှာကျွန်တော်ရဲ့ channel လေးကို subscribe နေခဲ့ပြီတင်ဆက်သမျှအားလုံးသိရှိနေအောင်ဘေးကခေါလုံးလေးကိုလည်းနှိပ်ခဲ့ပြီးအားပေးခဲ့ကြပါအောင်ခင်ဗျာဟုတ်ကဲ့ဇလန်းလေးကဒီလိုဗျာကျောင်းဝန်းတဝိုင်းမှာစောကြီးတောင်းထင်းမြေတာအေးတို့လျှောက်ကတိမ်မြဲဆိုတဲ့တိုက်ချက်ဘက်မှာလောင်းကြီးပါထားတယ်တိမ်မြဲတိုက်ခွဲအောက်မှာတစ်ဖက်ချက်တွေ့မဆောင်အထီနာနေပါတယ်အသေးလို့ကတိမ်မြဲရင်မတိတိလုံးမနေနဲ့တိမ်မြဲခွေချက်ကြောင့်တွေ့မဆောင်ကောင်းကိုဖွက်ထားတယ်ဟာချပြီဟေးတိမ်ပြင်းပြင်းထန်တဲ့ကိုကြကြောင့်တိမရှောင်လန်ထွက်သွားပါတယ်ဖီခုပြစံကောင်းဖို့ကမပင်းနဲ့တိမ်ပြင်းကိုကြကအပြင်းထန်တာကြောင့်တစ်ဖက်ချက်ပြန်တိုက်နိုင်မယ်အခွင့်ကောင်းစောင့်နေပါတယ်တိမရှောင်ကအတောင်ရိုက်ပြီးတစ်ချက်တွန်လိုက်ပါတယ်အဲ့ဒီအချိန်မျိုးကအခွင့်ကောင်းချောင်းနေတဲ့တိမ်ပြင်းကဟာကောင်းလိုက်တာကွာတောင်ကမတ်ချက်ပြီးထောက်အော်လိုက်ပါတယ်တွေ့မရှောင်းမန်းကြည့်ပြီးတွန်တန်ပေးနေစေအလင်းအငှယူပြီးထောက်ခိုးလိုက်တဲ့တိမ်ပြင်းရဲ့ခွေးစကြောင့်တွေ့မရှောင်းခေါင်းပေါက်ပြီးအုံနောက်တွေထွက်ကြကုန်ပါတော့တယ်တင်းမြကပန်ရှင်ရဲ့ပြူးစုမှုကိုခံနေပါတယ်တွေ့မရှောင်းကတော့ခေါင်းကြီးအောက်ဆိုင်ကျပြီးလူအုပ်ချတဲ့ကိုတွေးယူတွေးတဲ့ပြေးဝင်ပြီးအသက်ပြောက်သွားတော့တယ်လောင်းချွေးတွေတိုးပေါ်လာကြသူတို့လေးရောကိုကျော်မြင့်အရဲဆိုင်ကိုအပြေလောထွက်ခဲ့ကြတယ်။ကြောက်ဝိုင်းမှာလောင်းသူကလေးယောက်လို့မဟုတ်ပါဘူး။တာအောင်နဲ့စိုးကြီးတို့သာလောင်းကြပါတယ်။ငွေမီးနဲ့တာအီတို့ကဘေးမှကြည့်ပြီးအားပေးသူတွေသာဖြစ်ပါတယ်။တောရဲ့ရောင်းနဲ့ကိုကျော်မြင့်ဆိုင်ရောက်တော့အရဲတပလင်းမာလိုက်တယ်။မြေဘဲဆားလို့တပကနဲ့ကျဲဥမွေကျော်ပါထပ်မာလိုက်ပါတယ်။ကက်စီနဲ့ကိုတီယာထင်းမြင်မင်းငါတို့ကြီးရတိုက်တော့မင်းတောက်စားနေရအချိန်မောင်းမနေတော့ဘူးကွာနောက်တစ်ခါဆိုမင်းငါတို့အားလုံးကိုတိုက်ရမယ်ဟုတ်လားမင်းတို့ငါတိုက်ခိုင်းကြွေးခိုင်းတာမှမဟုတ်တော့ကွာမင်းတို့စင်နာနဲ့မင်းတို့တိုက်တာငါ့ကိုလာပြီးအကျက်လာမကင်နဲ့အမေတောက်ခွက်ကသူမင်းရစားတော့ပုံစံကတမျိုးသူ့ကိုပြန်ကြွေးခိုင်းတော့မျက်နှာကတမျိုးတက်လည်းတက်နိုင်တယ်ငါမင်းတို့လောက်ပတ်ဆက်မရှိတတ်ဘူးကွာဒါကြောင့်မင်းတို့လို့မတော့ဘူးဒါပဲလေကွာငါတို့စီကတုံးကစားပဲမင်းတကကျူးရမယ်ဆိုတော့မင်းနားမလည်ဘူးလားငါစီကပြန်စားချင်လို့ကျူးရဆောမစားဘူးမတော်ဘူးကွာကျူးလည်းမကျူးဘူးဒါဆိုရင်အခုအရင်မတော်တော့ဘူးပေါ့ဟုတ်လားဒါကမင်းတို့အိတ်ကစိုက်ပြီးတိုက်တယ်မှမဟုတ်တာကွာကြက်တိုက်လို့ရတဲ့ပတ်စံနဲ့ဝယ်တိုက်တာပဲငါတို့မြောက်ကမင်းတို့နဲ့လက်ကုတ်လက်ဝါးတီးပြီးတော့အားပေးရတာဘလောက်မောတယ်မက်လဲဟုတ်တာမို့လားတာကြီးမားပါလေဗျာတော်တော်စည်တနာထားခြင်းစရာကောင်းတယ်အဲ့ဒီအချိန်ကျဲဦးမွေးကျော်နဲ့မြေပဲစားလို့ရောက်လာကြအောင်လေးရောက်တာဖန်ခွက်တည်တဲ့အရက်ငစ်ပြီးထိုင်တောက်နေကြတယ်အရက်နဲ့ပလင်းကုန်မှပဲအရက်ဆိုင်မှာထားဖြစ်ပါတယ်လာစဲရှိရဲ့လာကတားနေအထက်အရက်ဆိုင်က9နိုင်မှသိမ့်ပါတယ်ဒေးမီနဲ့တားရင်မပြန်သေးဘူးကွာညာအီးအီးလေးမှာအရက်တပလင်းထက်မှပြီးတောက်အောင်မယ်မင်းကအရက်မူးလိုက်ထိန်လို့မရတောက်ချင်တော့တာပဲကွာငါတိုက်မှာပါကွာစော်ကြီးလို့မင်းကိုငကြီးကြရည်လို့မပြောပါဘူးမင်းတောက်မယ်ဆိုတဆိုင်လုံးရှိရဲ့အရက်ဝယ်တိုက်မယ်ဟုတ်လားငွေမြင့်ဟုတ်တယ်မင်းမငါ့ကိုစေတနာရှိတယ်ဘာသာဟေကောဒီကောင်မူးလို့စေတနာကောင်းနေတာနောက်နေ့အမူးပြင်အကျွေးလာတောင်းနေလိမ့်မယ်တောင်းအောင်ကိုမကြည့်မနဲ့ပြောရင်လည်းအရက်ဆိုင်မှာပြန်ထားလိုက်ပါတယ်အရက်တပလင်းမှတောက်ကြပြန်နေ။နောက်ဆုံးစိုင်သိမ်းမှသုံးယောက်သာရွာထဲကိုပြန်ဝင်လာခဲ့ကြတယ်။ဟေးဇော်ကြီးဇော်ကြီးဘာလဲကွာတားကြီးလာအီမော်တက်ဆော့ဆော့စီစီဘယ်ကပေါက်ချလာလဲမင်းတို့ဘာတင်းမှမကြဘူးလားမကြပါဘူးကွာမင်းကဘာကြလာလို့လဲငါတို့ကောင်ကြီးထင်းမြင်ထင်းမြင်ညာကအိမ်ပြန်လာတာလဲမပိုးတီလို့ညတကောင်က
送米的瓜。哎，好一了瓜，丢了两块呗，丢一段两点混多了呗。哎，哎你这该看了呀呗，八个妹妹的呗，母母呢，老金啊老你啊，这个龙变脸了吗？这么一母狗多变了，为谁个变脸皮的？都收了，这高桥木没那么低啊，俺那呀爱你也没好了。俺们那得了没？到来对我们好不过，都给我问好比多家没？咦，你们没那得来？昨天没那得别呢，大一年头，大二一个，出来开玩嘞。到来，原是我们家的家门的呀么？天面瞧么地的？都让你要晓得嘛，地来点瞧，这一年我想你把出来。嘿个，我们年头，可都问过多家没？玩过老百姓老百姓没？呀，俺都玩啥来着？只讲今天第二天路过，挨了我这边，玩的多了过。对面表姐在玩啥了吧过？谁的个把路表了么好没？只讲第二天，老嫂子，哪天的讲么好吧不过？谁讲骗么的呢？明天那对比比说，天明的英国多家没？我为啥来我们啦？你那边得来着没过？我为啥没来着不？到明天这边呢，都有的，手机用我拿给家里。用要着，手机用我妈背了哩，对呀吧哩。用钱一百嘛，啊靠三年一个吧，对了呀哩。都有都有，用我这了着，没跟别的个，手机也唱我来着。大爷，天爷，没等俺进来两块那边哩，都有多哩呀，这高高小来讲了，啊对手呢对呀了不？没跟别的，条件也单别紧嘞，我来单找。等爱情我明白，你一家人大王路，你那别多了嘞。让我上来玩的那把嘞，阿爷来姐姐，这位妹，都来听嘛，我们干了你一桌。大王、大姨，手机有了，不会来么把我来。阿爷过来，这钱嘛都没带呀，见到爱情都要个的，我也比带开吧嘞。阿酷，天面的呀。都让你们跟着了，没跟别的个，我还表示我有你一家，天面老你嘛，我过新那边，跟那边抽烟嘛，玩过老兵你家把照嘞。年里牌，阿康对没路收嘞，年里牌阿康对没路收罢嘞。新那一块嘛，送到了一串，第一大下地嘞，阿对把我东西差别，你家的舅妈撇的，第二个啥别，拍完戏嘛撇了，都有东西也没路带面他家嘞。跟那边这边，年纪有年纪，偏前的，刘某爷对嘛多的呗，看没家嘞。家爷嘛，爱看舅妹婆，我快不看你，带别来家嘞。娘亲没成婆，没再过来，带别给吧嘞。刘爱的面阿龙刘伯伯，应该变给家嘞。年龄很难看，都要他，天明都应该拿给家嘞。对吧，姨妈，陪我老婆，陪我的那心里送你家嘞。这晚上刘别别都收罢了，俺那时候那外妈啥呗？家爷，当晚刘万看撇多着的，多那个阿杜把姨妈丢了的，陪完你个，来把下爷你的刘瑞来洗罢了。阿弟刘瑞个，白老微微，我还搞你刘德林爷呢，小了在家嘞。都罗东要陪一铺，不是俺那个小了开一家，娘要着呢，我还能外妈面皮，我爷来家嘞。都罗。这不也不也看别人，手机内打一个，啊，亲你们看，大王看，东来嘛，南来南他嘞，手机看那手臂，啊，变出来嘞，哎，你这，今天嘛，天明个，啊，看对面，啊，变出他臂臂，手机啊，老是那小他嘞，等一见天明，我说东有个，爹娘那样老皮瓜，那样也带没，好啦，天明个表皮，啊，看个表皮。陪完是变了开吧嘞，玩了文昌皮变色个啥呢嘞？奶奶笑了呢，明天玩点咯，都有的。那个应该包了嘞，不生态，但是你往南家那个对呀嘞，亏个，我都有个，明明说说那样老皮了么好个，那孙悟空是老皮奶奶，奶奶多的也跑，看来都有了，奶奶不如了，给，一面一家没，你要困难一老嘛。陪我过变了开门，嘿，昨天的大爷，人家都来了，
ကိုကျော်မြင့်အရေးဆိုင်မှာစုံကြမယ်ဟာဟုတ်တယ်ကွာစုံကြမယ်ငါသေးမျိုးအရက်တက်ရအောင်မယ်ညကြရင်မြန်မြန်နဲ့အောင်လုပ်ပြီးဖို့ပြောရမယ်မင်းကွာမကြောက်မလန့်နဲ့ဘာကြောက်စရာရှိလို့လဲကွာဒီကောင်ကဒုသူငယ်ချင်းအရင်ကြီးပဲသူမသိခင်ကလေးကဒုပြောချင်တယ်လို့ပြောစားချင်တယ်လို့စားခဲ့တာအခုနိုင်အောင်လုပ်ပြီးမှအရက်တိုက်မယ်လို့ပြောရမယ်ဇော်ကြီးကတော့မဟုတ်မဟက်တွေရှောက်လုံးနေပြန်ပါပြီငါတို့ကြောက်တယ်ကွာတောင်းကြောက်ရင်အေးစင်းနေငါညကဒုသုံးရောက်လုံးနဲ့အောင်လုပ်ပြီးဖို့ပြောခဲ့တာကွာညကြရင်လုံးမနေပါနဲ့ကွာကဲငါတို့လမ်းခွဲကြမယ်နေခင်း၃နိုင်မှာအရက်ဆိုင်ကိုအားလုံးလာခဲ့ကြ၃ရောက်တာလမ်းခွဲခဲ့ကြတယ်၃နိုင်ခွဲခဲ့ကိုကျော်မြင့်အရက်ဆိုင်ကိုတာအင်းနဲ့တောင်းရောက်လာခဲ့ပါတယ်၁၀မိနစ်ကြာတော့ဇော်ကြီးရောက်လာတယ်မင်းတို့တောင်းနေပြီလားအတော့အသေးဘူးကွာစကားထိုင်ပြောနေရအရက်တပလင်းနဲ့ဖက်ခွက်လေးလုံးမာလိုက်ပါတယ်တလုံးကဘာလို့မလို့လဲထင်းမြင့်အတွက်လေကွာဒီကောင်ကိုညောင်ကပွေးမှနိုင်အောင်လုပ်ပေးရင်အရက်တိုက်မယ်လို့ပြောထားတယ်ငါကကတိအတိုင်းသူ့အတွက်အရက်ထည့်ပေးထားမလို့ဒီကောင်ထိုးနေတိုင်းမှာမဟုတ်ပါဘူးကွာအခုဘယ်ရောက်နေမယ်တော့မသိဘူးဟင်တိုင်းစကားမဆုံးခင်ပါပဲခေါင်းဘီးစီတစီလာမယ်ပါတယ်မျက်လုံးမျက်စံပြူးသွားတယ်ဒီကောင်ကအရက်တောက်တိုင်းမူးရဲအကောင်မဟုတ်ဘူးအရက်လဲကြိုက်တယ်သူတို့ဝိုင်းနေရောက်နေပြီမင်းဘေးကခုံးမှာထိုင်နေရဖြစ်မယ်ကွာဇပွဲမှာထိုင်ကုန်လေးလုံးရှိတယ်သူတို့သုံးယောက်ထိုင်တော့တခုံလုံးနေပါတယ်ဇော်ကြီးကတာအီးရဲ့ဘေးမှာထင်းမြင့်ရှိတယ်လို့ပြောပါတယ်အရက်တပလင်းနဲ့ဖက်ကွက်လာချပြရချောင်းဖက်ကွက်လေးကွက်တယ်အရက်တွေထည့်လိုက်တယ်ကစုံရွက်ကြုံနဲ့ကြွက်ကြော်တဲ့ပကန်းစီလာချပြပါတယ်ငါတို့ရောက်လာကလေးကကြွက်ကြည်ရှိတယ်ဆိုလို့မှားထားတာထင်းမြင့်မင်းရောက်နေတယ်ဆိုရင်အရက်ခွက်ထဲကအရက်ကုံတော့တောက်ပြကွာပြီးတော့အမြည်လေးယူစားသူတို့တတိထားနေလို့လားမသိအရက်ခွက်ထဲကအရက်ကအချိန်မပြတ်ရှိနေပါတယ်သူတို့တစ်ခွက်ကုံနေအထင်အရက်ခွက်ထဲအရက်ယော့မသွားသေးတစ်ခွက်စီကုံတော့နောက်တစ်ခွက်ထည့်တယ်တုံးရောက်တာအရက်ဝင်သွားပြီဆိုတော့စကားတွေမျိုးစုံပြောကြတော့တယ်ဟေးစောကြီးဟိုကောင်အရက်ခွက်ကိုကြီးလိုက်စမ်းဟာအရက်တွေမရှိတော့ဘူးတို့အလေမှာယူတော့လိုက်တာပဲကောင်းနေတဲ့ငချင်းမဲတော့ချင်တဲ့အချိန်တော့ဇော်ကြီးကပြောပြီးနောက်တဲ့အရက်ခွက်တဲ့အရက်ထက်ငယ်ပြေးလိုက်ပါတယ်အမီးစားတဲ့ငချင်းအဲ့ဒီအခါမှာပဲထင်းမြင့်လက်ရကိုမြင်တော့တယ်ကြွကြွအမီးပကံကပြိုက်ကနေကုံသွားတယ်ဟာကောဟုံးလာကြီးလားဟာတို့တွေလည်းချက်အောင်မှာပေါ့ဒီကောင်ကြွကြွကြိုက်တယ်ကွာနောက်တဲ့တပွဲတော်မှာပေးလိုက်တော့ကြွကြော်တပွဲပယုံဖြိုးခဏနေတော့ကြွကြော်တပကံရောက်လာပါတယ်ဒါအကုန်ပဲဖြိုးအချောင်းဝိုင်းတွေကမာလို့ချပေးလိုက်တာကံကောင်းလို့ဒီတပွဲစာချက်နေကုံပြီးဆိုလေရှိတာပဲစားရတော့မှာပေါ့ဒီမြေတောက်လဲတောက်စားလဲစားညကြရင်ဖဲဝိုင်းနှောင်းလဲလှုပ်ပြီးဟုတ်လားဒုတိယအမီးပကံလဲအရက်တပလင်းအကုန်မှာတပြိုင်တည်းကုံသွားတယ်မြေပဲလို့မှပြီအမီးလုတ်တယ်ထင်းမြင့်ကလေးခွက်ခက်ကုံအောင်တောက်ပြီဆက်မတောက်တော့တာကိုကြည့်ရတယ်သူ့အုံသုံးရနှစ်ပလင်းနဲ့တပိုင်းကုံမှာအရေးဆိုင်မှာထားကြတယ်အချင်းက6နာရီကြောပြီပတ်စံရှိပြီအာသူဝအိမ်ကိုထွက်လာခဲ့ကြတယ်အာသူဝအိမ်ရောက်တော့အောင်းလင်းတံမီတွေထွန်းပြီးဖဲဝိုင်းနှဝိုင်းဖြစ်နေပါတယ်ဂူဘိုတာနဲ့မောင်းနဲ့မီးစက်ကပြီးခဲ့တဲ့ညာမိုးလင်းပိုင်းမှာဘာကြောင့်မှမသိပဲထိုးရက်သွားတယ်ဝိုင်းကိုရက်ထားပြီမနီးမွေးမှရှိတယ်လူမှုကွန်ရီအတင်းကိုတော့အောင်းလင်းတံမီ၃လုံးကိုဆွဲလာရတယ်အခုမီးဆက်ပြက်မကောင်းသေးဘူးထင်တယ်ဖဲဝဲကညင်းနဲ့လေးလေးဝိုင်းကောင်းလေးပါတင်းညာပြီနောင်နေအာသူဝ၃ရက်ပြည့်ပြီမို့မြေချစကြိုတော့မယ်ဇော်ကြီးတို့တော့ပြီးခဲ့တဲ့ညကလိုပဲနိုင်လိုက်ရှုံးလိုက်နဲ့ဖြစ်နေပါတယ်မိမိရရအချီကြီးကမရသေးသူတို့ကလည်းပတ်စံအချီနေကြည့်ပြီလိုက်ပါတယ်မလိုက်နိုင်ရင်ရက်ထားလိုက်တယ်နောက်ဘွယ်အတွက်ချင့်ချင်ရသေးတယ်အဲ့ဒီအချိန်မှာပဲသူတို့ဘေးဝဲမှာဖဲကိုရဲဆိုပြီးရံဝဲဖြစ်တော့တယ်ဒါကြောင့်ကိုငွေကိုပြန်သိမ့်ပြီးဘွယ်ကိုရက်ပြီးဝိုင်းမှာထားလိုက်ကြတယ်ရံဝဲကတီးမလာပဲရှိုက်ဘွယ်အတွင်ဖြစ်လာတယ်လူကြီးတွေရောက်လာပြီ
ဖွင့်ဝိုင်မလို့ဖို့တားမြစ်လိုက်တယ်လူ300ခေါင်းခွဲသွားတယ်တယောက်ကလက်ချိုးသွားတယ်အဲ့ဒီသူတွေကိုလူကြီးတွေကခေါ်သွားကြတယ်နောက်ဆုံးအာသူဘအိမ်မှာသူတို့300အပြည့်မကင်းရမကင်းကြအောင်4-5ယောက်သာကြံရဲခဲ့ပါတယ်ယနေ့အထင်မှာဖဲတိုင်ကင်သူနဲ့ထိုးသား2ယောက်ပါရှိနေပါတယ်အဲ့ဒီ300ကအချားယောက်မှာဓာရိုက်သူတွေဖြစ်လို့အချင်းက3နာရီတသာရှိသေးရကြောင်းမပြန်မထိုင်နေကြတယ်။အဲ့ဒီအခါတဖက်ဝိုင်းမှာလင်ရိုက်တဲ့အကြောင်းကိုပြောဆိုနေပါတယ်။ဟာဟာတရေထင်းမြေတရေခြေတော်မှာအသက်20ရွယ်လူရတယောက်အော်ရစ်ပြီးကနေပြင်းအောက်ထည်ကိုပြေးဝင်လာတယ်။ကျွန်တော်အပေါ်သွားတော့ခြေတံကြားလို့လဲ့ကြည့်အောင်အနားမှာကိုထင်းမြေရက်နေတာတွေ့လိုက်သေးဗျ။ဟုတ်လို့လားကွာ။ဟုတ်ပါတယ်ဆိုဗျကိုထင်းမြင်မှာကိုထင်းမြင်အနားမှာရက်နေရအသေးချာမြင်လိုက်ရတယ်ဗျတေသူကတေပြီကြောက်စရာမလိုပါဘူးကွာကိုစော်ကြီးကတငယ်ချင်းဆိုတော့ဘယ်ကြောက်မှာလဲဗျဒီကောင်ကငဲနိုင်ပါကွာဘယ်တော့ကြောက်ငါမကြောက်ဘူးညတော့သူ့အခေါက်သွားဖို့ပြီဖဲဝိုင်းမှာနှံအောင်လှုပ်ပေးခိုင်းသေးတယ်နိုင်လားဗျမတိသေးဘူးနင်းနေနိုင်ပဲနိုင်သေးတယ်လို့ထင်တာပဲသူကဝိုင်းသိန်းကနေမှအချီကြီးကြောင့်လှုပ်ပြီးတာ။ဒါကျေခမရနမေဘသူတို့ခေါ်လဲ။သူတို့ဝိုင်းမှာဒိုင်လုံးခဲ့သူကမေးပါတယ်။ဇော်ကြီးပါ။ကိုဇော်ကြီးကတရေမကြောက်တယ်ဘို့။ဟုတ်လား။တကယ်ပြောရရင်တရေမကြောက်တာအမှန်ပဲဗျ။အခုတည်သွားတဲ့ထင်းမြင့်ဆိုပို့ပြီးမကြောက်သေးရဲ့။တကယ်မကြောက်တာလား။မကြောက်ပါဘူးဆိုဗျ။ဒါဆိုရင်အလုံးအစတစ်ခုလုံးမလားပတ်စံကြီးဆိုလုံးမယ်ဗျပတ်စံကြီးပဲလုံးမှာပါဗျကြက်တောင်းလောင်းမယ်ကြုတ်ခိုင်းတဲ့အတိုင်းလုံးနိုင်ရင်နေ10နာရီကြီးဒီမှာပတ်စံလာอยู่ပါခမားရှိုးရင်အခုခမားအိတ်ထဲကပတ်စံကြုတ်ကိုပေးရမယ်ဘလို့လဲဟာစိန်လိုက်လေဖြစ်တာဗောဗျဇော်ကြီးဟာသူ့အိတ်ထဲမှာရှိသမျှပတ်စံကိုစွဲထုတ်လိုက်တယ်ပတ်စံ3,500ရှိနေပါတယ်အဲ့ဒီအချင်းကဝင်းနဲ့တယောက်လားစာတလ300ကျော်ရတဲ့အချင်းသူနိုင်တဲ့ဗစ်ဆန်ကအတော်များနေပါတယ်အဲ့ဒီတက်ပုံများတာကသူခိုင်းတဲ့အတိုင်းလုံးနိုင်ရမယ်တတောင်းကပို့ပြီးဆွဲဆောင်မှုရှိနေရပါဘာလို့ရမှာလဲအခုအကောင်းထဲမှာတေသူအတွက်ထည့်ပေးထားတယ်တေသူရဲ့အင်ကြီးကိုတွားပြီးဝေထားရလားနေ12နာရီအာသူဝချတဲ့အချင်းတီးလေဟာပါခက်တာမက်လို့အလွယ်လေးအခုတော့ဝရမလားအခုဝေထားရင်မိဘတွေမြင်တော့စိတ်မကောင်းဖြစ်အောင်မယ်အိမ်ပြန်မဲဆိုမှယူဝေသွားပေါ့နေခင်းအတီမချိုးရဘူးနော်ခမရလိုက်ကြည့်နေမလားမကြည့်ပါဘူးကွာခမရချုံမထားဘူးဆိုတော့ရှုံးပါတယ်ခမရတငယ်ချင်းတယောက်ကတော့ခမရနဲ့အတူတူရှိနေမှာပေါ့အာသူဘချက်ကနေယူဝေထားတဲ့အင်ကြီးအပေါ်ကခမရကိုပိုင်အင်ကြီးကိုထက်ဝေပြီဒီကိုပြင်လာခဲ့အာသူဘနဲ့အတော်တင်းဆိုင်ကိုလိုက်သွားကြမယ်အဲ့ဒီအချင်းကြီးခမားကိုပေါ်မှာအင်ဂျီရှိတဲ့သက်ဆန်သက်တော်ပေးလိုက်မယ်ကောင်းပြီဗျသဘောတူတယ်ရော့ကျုပ်ရဲ့ပတ်စံသက်တော်ခမား3,500ထုတ်လိုက်ခမားယုံကြည်ရတဲ့လူစီမှာနှမျိုးလုံးအပ်ထားဒါနဲ့ပဲပတ်စံကိုအနီးမှာရှိရဲ့ကိုသားအေးစီမှာအပ်ထားလိုက်ပါတယ်ငားနိုင်ခွဲတော့စောကြီးအကောင်နဲ့တော့ပဲအဖုံးကိုလက်ပြီးအကောင်မှထည့်ထားတယ်အင်ကြီးကိုယူဝဲလိုက်တယ်အဖုံးမှသူ့အင်ကြီးကိုထက်ဝဲလိုက်ပါတယ်ဝင်ပြီးရနေလမ်းမထောင်ပြပြီးသုံးယောက်သာရွာထဲကိုဝင်လာခဲ့ကြတယ်ဖြစ်အောင်စောကြီးဖြစ်ပါမလားကွာဘလို့တင်တာတွေရှောက်လှုပ်နေတယ်ဘာကြောက်စရာရှိလို့လဲကွာတို့တငယ်ချင်းပဲသူ့ပစ္စည်းငါယူဝဲငါပစ္စည်းသူ့ယူဝဲခဲ့ကြတာပဲအထူးစရာမဟုတ်ပါဘူးကွာအခုကထိုးတယ်ကွာ။ तू ကတင်းနေပြီလေ။ထိုးစင်ပါပဲ။ तू တို့အနီးမှာပုတ်အဲအနှံကြီးရှုပ်တည့်ရလိုက်တယ်။ဟာ။နံလိုက်တာကွာ။ခွေးတွေကောင်ပုံနေ။ပို့ပြီးစိုးတဲ့အနှံကြီးကွာ။ဟိုကောင်ထင်းမြင်များ။ तू အင်းကြီးပြင်လာတောင်းနေရလားမသိဘူး။မဟုတ်တာကွာ။ဘေဟမ်။ဟျော။ဘာကြည့်လို့လဲစောကြီး။တရေထင်းမြင်ငါဘေးမှာရောက်နေတယ်ကွာငါတို့တော့မမြင်ပါဘူးကွာဟာပျောက်သွားပြန်ပြီ
မင်းယူပစ်ထားတဲ့အင်ဂျီကိုလာတော့တာဖြစ်မယ်တော့ပြပေးလိုက်ကွာပေးလို့မဖြစ်ဘူးကွာငွေတစ်တောင်းရရင်အိမ်နဲ့ခြံဝဲလို့ရတယ်မင်းမယူခြင်းလည်းရသေးတယ်ကွာဟာဟိုရှိမှထင်းမြင်ရနေပြန်ပြီဒီကောင်တို့ကိုနှုတ်ဆက်မလို့လားမသိဘူးကွာဟေးကောင်မင်းအိမ်မင်းပြန်ငါနေခင်းချက်မှမင်းအင်ဂျီကိုတင်းချိန်မှလာပြန်ပေးမယ်ဘာမပြန်ဘူးဟုတ်လားစောရှင်ဘာကောင်းမှမရှိပဲဘာရီပြောနေတာလဲကွာရှိရဲကွာထင်းမြင်ငါနဲ့မလဲမကဲမှာရက်နေတယ်သူ့ကအပုံးနဲ့မရဘူးလားမရပါဘူးကွာမင်းရလားရတယ်ကွာနင်းဟောင်းနေရပဲမပြေးဘူးကွာနေခင်းကြမှာပြန်ပေးမယ်ဟေးအောင်ထင်းမြင်မလုံးနဲ့နော်မယူနဲ့ဟာဟာမင်းငါအနားမကင်းနဲ့နော်စောကြီးပြန်ပေးလိုက်ပါကွာပက်ဆန်တောင်းကိုမက်မနေနဲ့သူ့ပက်ဆန်မရတာအရေးမကြီးဘူးကွာငါအကြောက်လန့်ပြီးပြန်ပေးလိုက်ရင်ငါရှုံးပြီငါပက်ဆန်သူ့ရသွားပြီကွာလူတစ်ခုခုဖြစ်သွားမှာတဲ့ပက်ဆန်ကပိုအရေးမကြီးပါဘူးကွာပေးလိုက်ပါပေးလိုက်ပါလို့ပြောနေပြီမလဲဘသူ့ကူမှမမြင်ကြရဟာထင်းမြင်မင်းရဲ့ငါတငယ်ချင်းပါမင်းအကြီးငါအပိုင်မယူပါဘူးကွာခဏလေးပါတင်းချိုင်းတဲ့အထည်ပြန်လာပို့ပေးမှာပါကွာတရားဝင်ကြီးကမပေးဘူးလို့အတင်းညင်းဆိုနေရကြစောကြီးတဲ့ကနေအတင်းဆွဲချွတ်တော့တယ်ဟာဟာထင်းမြင်ငါကြောက်ပါပြီကွာမင်းအကြီးမင်းပြန်ယူပါတော့ပြောရင်အော်ရင်ရင်ကပြစ်လဲချသွားကြဇော်ကြီးအင်ကြီးအောက်မှာရှိရဲ့ထင်းမြင့်ရဲ့အင်ကြီးကိုကြီးလိုက်တယ်ဟာအောက်မှာထက်ဝေးထားတဲ့အင်ကြီးမရှိတော့ဘူးအိမ်နဲ့သိမ့်မွေးရကြတောင်နဲ့တာအီတို့ကဇော်ကြီးကိုပခုံးနှစ်ဖက်မှာရှို့ပြီးအင်ကိုထဲသွားကြတယ်အိမ်ရောက်ပြီမလဲခေါ်မရမေးမရကြောင်စီစီဖြစ်နေပါတယ်ထို့နေ့10နာရီခန့်တောင်နဲ့တာအီတို့နိုင်အိမ်ကိုရောက်သွားတယ်အနောင်အဆလို့သူကအချိုးအချောင်ပြောပြလိုက်ကြအဲ့ဒီလူကလည်းသူ့အတွေ့အကြုံကိုပြောပြတယ်အဲ့ဒီလူအချောင်းရထွေမြော်အာသူဘတစ်ခုမှအနောင်အဆလို့ဘူးကြောင်သူ့အင်ကြီးယူဝဲသွားသူကိုခြောက်လန့်ပြီးပြန်ယူခဲ့တဲ့အထက်အဲ့ဒီလူတိတ်ဆုံးသွားတဲ့အချောင်းပြောပြပါတယ်အဲ့ဒီအဖြစ်ကိုသိနေပါရရဲ့နဲ့မလောင်းတင်တာကိုလောင်းလိုက်ပြီလို့စိတ်မကောင်းကြောင်သူ့ငွေ3500ကိုလည်းမယူချင်တော့ကြောင်ပြောတော့ကြစောကြီးကိုစားကျေးဇူးတင်ကြောင်ပြောလိုက်ပါတယ်ထူးကြတာကအလောင်းမြေမချခဲ့အခေါင်အဖုံဖွင့်ပြီးဆွေမျိုးသားချင်းတွေကိုနောက်ဆုံးအနေနဲ့ပြသစေအခေါင်ထဲမှာစောကြီးယူဝဲလိုက်တဲ့အင်းကြီးကခေါက်ရလျက်အထိုင်ပြန်ရောက်နေရတော့တာအောင်ရောတာအေးပါတွေ့လိုက်ကြရတယ်ထင်းမြင့်နာရေးကိစ္စရက်လက်တပိတ်တို့ပြီးနောက်ပိုင်းမှာစောကြီးပုံမှန်ပြန်ဖြစ်သွားပါတော့တယ်ဟုတ်ကဲ့ပါခင်ဗျာဒီစလန်လေးရတော့ဒီလောက်နဲ့ပဲအဆုံးသက်သွားပါရယ်။နားဆင်ပြီးကြရင်ပရိသတ်များအားလုံးကိုလည်းအထူးကျေးဇူးတင်ရှိပါရယ်ခင်ဗျာ။